မအူဝဲအကြိုက်ဆုံးပေါ့နော်ဆိုအခုတက်တီသူငငယ်လေးတွေကနေအခုတက်တီအများကြီးကြိုက်ပါတယ်သူကလည်းအများကြီးကြည့်ဖြစ်ပါတယ်အော်အခွေဝဲကြီးရဲ့ငငယ်လေးတော့မပေါ့နော်အဲ့တော့ဆိုရရင်အိန္ဒာကျော်စင်ပိုင်အဲ့အခွေယူခဲ့ကြည့်မယ်ဆိုတော့အဲ့လိုမျိုးကြီးကြိုက်တာပါဟုတ်ငငယ်တော့ကတော့သူကအရန်ချော်လို့ချစ်စရာကောင်းလို့ကြိုက်ခဲ့ဒါပေမဲ့ကြီးလာတော့တေချာကြည့်တော့သူ့ရဲ့တယုံဆောင်နေတာတကယ်အရန်အဲ့လိုကြီးရကြီးရလို့တကယ်ကြက်သိမ်းထားစီရပေါ့နော်ကိုကြိုက်ရသူရှိသားဆိုရှိရအများကြီးပဲအဲဒီကမှအကြိုက်ဆုံးကတော့ပရိသတ်တွေတော်တော်များလေးကြိုက်ကြမတ်ဥဝဲကိုအကြိုက်ဆုံးပေါ့နော်ဆိုအခုတက်တီသူငငယ်လေးတွေကနေအခုတက်တီအများကြီးကြိုက်ပါတယ်သူကလည်းအများကြီးကြည့်ဖြစ်ပါတယ်ဟိုအခွေဝဲကြီးရဲ့ငငယ်လေးတော့ပေါ့နော်အဲ့တော့ဆိုရရင်အိန္ဒာကျော်စင်ပိုင်အဲ့အခွေယူခဲ့ကြည့်မယ်ဆိုအဲ့လိုမျိုးကြီးကြိုက်တာပါဟုတ်ငငယ်တော့ကတော့သူကအရန်ချော်လို့ချစ်စရာကောင်းလို့ကြိုက်ခဲ့ဒါပေမဲ့ကြီးလာတော့တေချာကြည့်တော့သူ့ရဲ့တယုံဆောင်နေတာတကယ်အရန်အဲ့လိုကြီးရကြီးရလို့တကယ်ကြက်သိမ်းထားစီရပေါ့နော်ဓာတ်မီကိုအရန်ကြိုက်တယ်အဲထဲမှာတယုံဆောင်တာတကယ်ကြီးရအရန်ကြက်သိမ်းထားပြီးတော့အရန်အရန်ကိုကြိုက်တယ်ပြောမပြတဲ့ဟာကိုကြိုက်ပါတယ်ဟုတ်ဆက်ကြတယ်ကွေ့တာကြိုက်ဆုံးမျိုးကြီးတယုံဆောင်ပေါ့ဟုတ်အများကြီးတော့လေးလာတာပေါ့နော်ဇကားလည်းအများကြီးကြည့်ဖြစ်တယ်အခုနောက်ပိုင်း series အစ်စ်တွေကလည်းအများကြီးရပြီးတော့တရုပ်ဆောင်အစ်စ်တွေကလည်းအများကြီးရအဲ့ဒီကမှကိုကဟိုအများကြီးစူးစမ်းရအောင်ပါပေါ့နော်ဟုတ်ဒီတိုင်းအေးမြတ်နိုးဆန်ဆိုတိမှာမဟုတ်ကုကောင်းမြတ်ဆန်ညီမလို့ပြောတာတချို့ကတော့တိရေပေါ့ဟုတ်သူရဲ့ဆက်လေးမျိုးရှိဟာကုကောင်းမြတ်ဆန်နဲ့ကောင်းမြတ်ဆန်တချို့ကသူပဲလို့ပြောကြတယ်တချို့ကလည်းမတူဘူးပေါ့အကူကပူချော်ပဲတချို့ကလည်းညီမပူချော်ပဲပေါ့အဲ့လိုတယောက်နဲ့တယောက်အမြင်မတူတော့အဲ့လိုမျိုးလေးရောရှိပါတယ်ဟုတ်အသက်တည်ကြဘာလဲလောက်ပါလဲဟာအသက်ကကိုကြီးနဲ့ညီမလေးနဲ့ကအဲ6နှစ်กว่าဟုတ်ဟုတ်ကိုကြီးကအခု30ဆိုညီမလေးက21ပေါ့အရန်กว่าတော့အများကြီးရော့ရှော့ပြီးလားအများကြီးရော့ရှော့ပြီးလားဆိုတော့ပေးတင်တလောက်လေးရောပေးပါကိုဒီတော့ကလည်းလုံးမယ်ဆိုတော့လူလူလာလာပဲသူ့တွေကနည်းနည်းလေးဒီလောက်ကပြင်ဟုတ်တယ်ဟုတ်တယ်ကိုရလူလူလာလာပဲသူကတော့ဟိုမှန်မှန်ကန်ကန်နဲ့စူးစမ်းပေါ့နော်အဲ့လိုပြောပြောရတဲ့သူတွေကတော့အဲ့လိုမျိုးရှိမှာပဲဒါပေမဲ့ဟိုစိတ်ထဲမှာမထားနိုင်ပေါ့ဟုတ်အကောင်းပြောရလဲရှိရမကောင်းပြောရလဲရှိရပေါ့ဟုတ်သူလည်းအများကြီးစူးစမ်းရပေါ့နော်ညီမလေးဆိုမန္တလေးမှာနေရမန္တလေးမှာသူအသက် session နဲ့သူကသူရန်ကုန်ရောက်လာပြီးတော့သူအများကြီးစူးစမ်းပြီးသူ shop ပေါ့သူရက်တည်ပြီးတော့တကယ်အရန်စူးစမ်းရသူပါသူကဟုတ်အကူကတခုခုဆိုအရန်အဲ့လိုစိတ်ဆက်တေချာပြီးတော့အဲ့လိုစီးစနစ်ကြရပေါ့နော်ညီမကကြတော့နည်းနည်းအဲ့လိုတခုခုဆိုလိုချင်ပြီးဆိုဝယ်လိုက်တယ်မရအဲ့အလိုချင်နေဆိုလိုယူဖို့ယူရအဲ့လိုမျိုးကောင်းလားမကောင်းလားမစင်စားအဲ့လိုမျိုးအကျင့်နည်းနည်းလေးတော့ကွာပါဟုတ်အရန်ချစ်ခံရလားဆိုတော့အဲ့ဒါတော့ချစ်တော့ချစ်တယ်လို့တော့ထင်ပါတယ်ဘာလို့မဆိုမောင်နှမကြီးကတော့ချစ်ကြရပဲအဲ့လိုထုတ်ပြပြီးချစ်တာနဲ့ဒီတိုင်းရင်ထဲကချစ်တာမျိုးအဲ့လိုမျိုးရှိမှာပေါ့ဟုတ်ဘိုးရပါရပေးတာကိုငငယ်ရောကတော့ပေးရကြီးလာတော့ကြတော့အခုကိုကကိုအလုပ်တွေကိုရှိပြီဆိုရင်တော့သူကမပေးဘူးဆက်ခါကြတာပြီအခုကရောတဝင်းတွေ့တယ်မှာပါလာကိုကိုလာလေမိကလေးလေးဖြစ်တယ်ဒီဘက်လောကမှာစလို့မပါဘူးဘာမှမပြောဘူးဟုတ်ကိုကကြတော့ကိုကိုတဝင်းတွေ့တာတော့လေမတူပါဘူးဟုတ်မတူအခုဒီ3ရက်နေ့ပေါ့ခုနှစ်လပိုင်း3ရက်နေ့ဆိုစရိုက်တော့မှာပါဒီဇလန်းလေးမှာအကောင်ဆုံးကြိုးစားပြီးတိုးဆောင်သွားပါမယ်သူဇလန်းလေးအွန်အဲကြရင်လည်းပြည့်စစ်ကြီးကဝီဖန်ပြီးတော့အပပြီးကြပါအောင်လို့ပြောချင်ပါတယ်